Tanirada saku vinyana dadana vishantariya mana Tanirada to avasan se chupya shvetva chinchau Saku vinyana saku vinyin seti dadana vishan yupayongu minjin dadana vishaku tariya mana vishin seleya upisati shibhoyu ilai Vishadvara avasan amyyanide You buy a horse in the engine, long and good size, he needed. He said, Click, chop your body, a chain hammer. So, say, Glega. Now that the first circle, when you say, Glee people, law of Nandra, that is a Jesus, you pay for it. Nandra, that is Raga. Do the day of Gomo, Yomo, to the Yomo, Billy and Gada, the Medadi. Nanda Duriya, Amadhi, Yedhara, Lingalira, Nanda Dhani, Pobya Nira, Jibhova. Tiyao Gongza Yi Adwa, Tiyao Ga, Yasi Bhiya. Tiyao Shimien Tiyi Adwa, Tiyao Ga, Shimien Yadu Ga, Yasi Bhiya. Eri Bongza Adame, Saku Winyam Tiyi Adwa, Shila Nanyi Adwa, Sinsadra Hoza Amiya Nira, Yisi. You buy your horse in the engine, long and good as you need it, say, click, I took your beer. So, though, took your dollar, and I got took your dollar, you don't know. Now that Zuckle Winion, say, believe people, last night off. Anandra, that in it, Jesus, you got it. The mother, the old singer, I think, come and not go to Ugo, the mother, I think, and give you up, think what it, bones and you go, no? အဲဒါကြောင့်သက္ကဝဉ္ဇေကလေးကယင်းယင်းလုံငန်းကိစ္စဆောင်ရွက်ပြီးတော့ပေါ်လာတဲ့ယူပိုင်ကိုမြင်ပြီးတဏှိရောဒဝိပါကမနောဒတုသမ္ပရိစ္ဆနာကိစ္စတရားမာနာဥပိ္ပဇ္ဇတိတဏှိရောဒတုသက္ကဝဉ္ဇေချုပ်ပြွေသွားခြင်းကြောင့်ဝိပါကမနောဒတုဝိပေမနောဒဟုခေါ်ဆိုအပ်သောစိတ်သည်သမ္ပတိစ္ဆနာကိစ္စ ယူပယံကိုလက်ခံခြင်းသံပရိစ္ဆနာကိစ္စကိုတာရိယမာနာပြည့်စည်စေလျက်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာ၏သက္ကဝဉ္ဇေစိတ်ထုတ်ပြသွားတဲ့အချိန်ခါသက္ကဝဉ္ဇေစိတ်ကလည်းနောက်တတ္ထံဒီယူပယံကိုဆက်လက်ပြီးလက်ခံမဲ့သံပရိစိတ်လုံငန်းကိစ္စကိုဆောင်ရွက်ပေးမဲ့ဝိဘေမနောဒအမိယတဲ့စိတ်တမျိုးဖြစ်ပေါ်လာအောင်ကျေးဇူးပြုပြီး အနန္တရတ္တိနဲ့ကျေးဇူးပြုပြီးမှချုပ်ပြသွားတယ်။ယူပယံကိုလက်ခံတဲ့စိတ်ကလေးဖြစ်ပေါ်လာပြီ။တဏှိရောဒဝိပါကမနောဝိညာဏဓာတုတဏှိရဏကိစ္စတရားမနာဥပိ္ပဇ္ဇတိ။တဏှိရောဒသောတံပရိသိဉ္စိချုပ်ပြွေသွားခြင်းကြောင့်ဝိပါကမနောဝိညာဏဓာတု ဝိဘေမနောဝိညာဏတ္တိ။သံဃိရဏကိစ္စသို့ယူပါယုံကိုစူးစမ်းသင်ခြင်းခြင်းလုံငန်းကိစ္စကိုသာရိယမာနာပြည့်စည်စေလျက်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာ၏။ဝိဘေမနောဝိညာဏတ္တိကိုခေါ်ဆိုအပ်တဲ့နော်။ဒီယူပါယုံကိုပဲစူးစမ်းသင်ခြင်းနေတဲ့သံဃိရဏလုံငန်းကိစ္စကိုလွတ်ဆောင်နေတဲ့စိတ်တမျိုးဖြစ်ပေါ်လာတယ်နော်။ တဏှိရောဒကရိယာမနောဝိညာဏဓာတုဝိဒ္ဓဘာနာကိစ္စတရားမနာဥပိ္ပဇ္ဇတိတဏှိရောဒထောယူပယံကိုစုံစမ်းခြင်းလုံငန်းကိစ္စရှိတဲ့တဏှိရဏစိတ်ထုတ်ပြွေသွားခြင်းကြောင့်ကရိယာမနောဝိညာဏဓာတုကရိယာမနောဝိညာဏဓာတိဝိဒ္ဓဘာနာကိစ္စယူပယံကိုအိဋ္ဌအနိဒာသတိဖြင့်ထုတ်ပြချက်ချခြင်းလုံငန်းကိစ္စကိုတရားမနာပြည့်စည်စေလျက်ဥပိ္ပဇ္ဇတိဖြစ်ပေါ်၍လာ၏ ဒါကစိတ်ဓာတ်ဉာဏ်မှာအကျဉ်းကျောင်းနေနော်။နန္ဒီရဏယူပယံကိုစူးစမ်းဆင်ခြင်တတ်တဲ့တဏှိရဏစိတ်ကလေးထုတ်ပြသွားတဲ့အချိန်ခါမှာထုတ်ပြသွားခြင်းကြောင့်ထုတ်ပြသွားခြင်းကြောင့်ကရိယာမနောဝိညာဏတ္တအမိယနေတဲ့ဟောသောကိစ္စဆောင်ရွက်ပေးမယ်။အယုံကိုဆုံးဖြတ်ချက်ချနိုင်တဲ့ဟောသောကိစ္စဆောင်ရွက်ပေးမယ်စိတ်တမျိုးပေါ်လာတယ်။ဆုံးဖြတ်သွားခြင်းကြောင့်ဆိုတာကထုတ်တာကအလကားမထုတ်
ဟုတ်တော့စိတ်ချုပ်ပြသွားသည်နဲ့ဒီပြိုင်တဲ့ဇောခုနှစ်ကြီးဇက်တဲ့အဆက်ကြီးဖြစ်တယ်နော်ဒီတော့ဝိဓိစိတ်အစဉ်လေးကိုကြည့်လိုက်တော့စဉ်းစားတော့ဝဇန်သက္ကဝိညာဉ်တံပရိစိတ်တဏိရဏဝုဒ္ဓဇောခုနှစ်ကြီးဆိုပြီးသူကဖော်ပြထားနော်ဒါရောကတော့တချို့နေရာမှာဖော်ပြထားပါတယ်ဒီနေရာမှာကတော့ပြောချင်တာကဇောကိုပြောချင်တဲ့အတွက်ဒါရောမထဲတော့ပဲဇောမှာပဲရလိုက်နော် ဘမလုံးဆိုရင်တော့ရှင်ရှင်မြင့်တိလက်ခံဆုံးဆန်းဇောဆိုပြီးတော့ခုနှစ်ကြိမ်ဖြစ်သွားပြီနော်ဇောခုနှစ်ကြိမ်ဖြစ်သွားပြီဖြစ်တဲ့အခါတထပထမဇောနေပြီအယအိတိအယံပုရိသောတိရိစ္ဆန္ဒဒုသနာမုဇ္ဇနာဝတိနာအလောကိတဝိလောကိတနာဟောတိတထဒုဇောခုနှစ်ကြိမ်တို့တွင်ပထမဇောနေပြီပထမဇောနေလည်းပဲအယအိတိအယံပုရိသောတိဤကအမျိုးသမီးဤကအမျိုးသားဟူ၍ ရစ္စနာဒုသနာမုဇ္ဇနာဝတိနာတမေခြင်းပြမခြင်းတွေ့ဝေတိအစွန့်ဖြင့်အလောကိတဝိလောကီတံတဲ့ရခြင်းစောင့်ခဲ့ခြင်းတိနာဟောတိမဖြစ်ပေမတမဇောမှာလည်းဒါကအမျိုးသမီးဒါကအမျိုးသားဒါကယောက်ျားဒါကမိန်းမဆိုပြီးတော့တွဲတာတက်မဲ့တဲ့သိထားတဲ့တက်တဲ့ကြည့်တာစောင့်ကြည့်တာလည်းမရှိသေးဘူးမကျေနပ်တဲ့သိထားဖြင့်တက်တဲ့ကြည့်တာစောင့်ကြည့်တာလည်းမရှိသေးဘူး ယောက်ျားမိန်းမပါပဲလို့အတိမှားနေတဲ့သိထားဖြင့်တက်တဲ့ကြည့်နေတာစောင့်ကြည့်တာလည်းမရှိသေးဘူးနော်ဒုတိယဇဝနေပြီတတ္တမဇဝနေပြီပြောလိုက်ပထမဇောမှာလိုပဲဒုတိယဇောတတိယဇောသရုတ်ဇောပင်စမဇောစတ္တဇောတတ္တမဇောဇောခုနှစ်ကြိမ်လုံးမှာလည်းပုံစံတူပဲဒါကယောက်ျားပဲဒါကမိန်းမပဲလို့တွဲတာတက်မဲ့တဲ့သိနေတက်တဲ့ကြည့်နေတာလည်းမရှိသေးဘူးစောင့်ကြည့်တာလည်းမရှိသေးဘူး ဒီမှာတဲ့စိတ်တင်းတဲ့ဒေါသတကြီးနဲ့လန့်ကြည့်နေတာလည်းမရှိသေးဘူး။ယောက်ျားပဲမိမှာပဲဆိုပြီးအတိမှတ်နေတဲ့စိတ်ဓာတ်ကြီးနဲ့လန့်ကြည့်နေတာလည်းမရှိသေးပါဘူး။နော်။ဒီတော့ဒီချက်ကလေးကဒီညမှာရေစွတ်တော်ရဝိတိတွေမှာလောဘဇောဒေါသဇောမောဟဇောတွေလောလုံးကြီးမဖြစ်ဘူးပြောနေတာတော့မဟုတ်ဘူးနော်။လောဘဒေါသမောဟဖြစ်တယ်လို့ဖြစ်တယ်။ ဒါပေမဲ့အဲ့ဒီလောဘဒေါသမောဟကြီးယောက်ျားပဲမိမှာပဲလို့အတိမှတ်ပြီးတော့အတွေးကြီးတွေ့နေတဲ့လောဘဒေါသမျိုးမဟုတ်ဘူးလို့ပြောတာ။ဒကာကြီးတွေအတွေးကြီးတွေ့နေတဲ့လောဘဒေါသကဘယ်လောဘဒေါသ။ဒီပြင်းစားတော်ရဝိကြီးမှာပါတဲ့လောဘဒေါသမဟုတ်ဘူးနော်။ဒါကြောင့်ဒီမှာတိကဆရာတော်ကနည်းနည်းလေးသင်ထားနော်။တထာဟိအဝဇ္ဇနဝဋ္ဌပဏာနံ ပထမဇဝေနေပိသတ္တမဇဝေနေပိရိစ္ဆနာဒုသနာမုဇ္ဇနာဝတိနာနော်အာလောကိတဝိလောကိတဏဟောတိတိအိတံပိသတ္တောရဝိညာဏဝိတိယအိတိပရိသောတိပိသနာတိနာအဘဝံတန္တရာဟုတ်တံဒီဇောခုနှစ်ကြိမ်လုံးမှာတွေ့တာတတ်မဲ့တဲ့တဏှာရာဂဖြင့်ပြမနေတဲ့ဒေါသတတ်ဖြင့်တွေ့ဝေနေတဲ့မောဟတတ်ဖြင့်နော်။ တဲ့တဲ့ကြည့်တာစောင့်ကြည့်တာမရှိပါဘူးလို့အထက်ကရာဆရာတော်ပြောနေခြင်းဒီပင်စဒ္ဒရဝိညာဏဝိသီလို့ခေါ်ဆိုအပ်တယ်ပင်စဒ္ဒရဝိသီရင်းမှာဒီပါယံကုန်မြင့်တဲ့သက္ကုဒ္ဒရဝိသီအတန်ကိုကြားနေတဲ့သောတာဒ္ဒရဝိသီအနတ်ကိုနာနဲ့ကာဏဒ္ဒရဝိသီအရတာကိုသိတဲ့ဒီဝါဒ္ဒရဝိသီအတွေ့ဖုဒ္ဓဘာယံကိုသိတဲ့ကာယဒ္ဒရဝိသီအဲ့ဒီငါးဝိသီကိုပင်စဒ္ဒရဝိသီလို့ခေါ်တယ
ကျွန်းမှုတွေမရှိမှုကိုရည်ရွယ်ပြီးတော့အထက်ကရာကဖွင့်နေခြင်းဖြစ်တယ်အဲ့ဒီအချိန်ခါမှာအကြီးအကျယ်အကျွမ်းကြီးကျွမ်းနေတဲ့ပုံစံလေးမဖြစ်သေးဘူးသိပြီးဒေါသကျွမ်းနေတဲ့ပုံစံလည်းမဖြစ်သေးဘူးနော်တထာဟိအာဝဇ္ဇနာဝဋ္ဌပဏနာယောနိအာယောနိသောအာဝဇ္ဇနာဝဋ္ဌပဏဝဒိနာအိတိအိတိရူပါတိမိလောဘအနိဋ္ဌေသဗ္ဗတိကောဥပိသတိအဲ့ဒီ ဘိသဒ္ဒရာဝိသီရတဲ့မှာပါနေတဲ့ခုနကအာဝဇန်းစိတ်လေးပိသဒ္ဒရာဝဇန်းအမိရတဲ့အာဝဇန်းစိတ်လေးနော်ဒီယူပါယောကိုလှမ်းပြီးသင်ခြင်းနဲ့ဘုဒ္ဓယူပါယောကိုအိဋ္ဌအနိဋ္ဌသတ္တိဖြင့်ဆုံးဖြတ်ချက်ချလိုက်တဲ့စိတ်လေးနော်အဲ့ဒီစိတ်တို့ရဲ့အာယောနိသောအာဝဇ္ဇနာဝဋ္ဌပဏဝဒိနာမိမလမ်းမှမိမလမ်းမှအနိအဖြင့်သင်ခြင်းမှုဆုံးဖြတ်ဖို့အပေါ်မှာမူတည်ပြီးတော့အိဋ္
အနိဋ္ဌေသဗ္ဗတိကောဥပ္ပဇ္ဇတိအနိဋ္ဌာယုံဖြစ်ခဲ့ရင်လဲဒေါသလည်းဖြစ်တယ်လို့ဆိုဖြစ်တယ်ဒါပြည့်နဲ့အစွဲကြီးစွဲနေတဲ့အချက်မျိုးကို
ဖြစ်ခံမတ္တနော်လောဘဖြစ်ခံမတ္တဒေါသဖြစ်ခံမတ္တဆက်လောက်တော့ရှိနော်မနောဓာရိပန္နအေဖြစ်ပုရိသောတိဒေသနာတိဟောတိဘုဏ္ဏကဝိသဒ္ဒရာဝိတိအခိုက်မှာယောက်ျားမိမလို့ဒီလိုအတိမှန်ပြီးတော့တွေ့တတ်တတ်မတ္တအရှင်မရောက်သေးဘူးအယောင်အနေနဲ့လောက်တာရှိဒီမိသဒ္ဒရာဝိတိတွေမှာသကုဒ္ဒရာဝိတိကလည်းအယောင်လို့တော့သိတယ်ဒေါသဒ္ဒရာဝိတိကလည်းအတန်လို့တော့သိတယ်ဘာသာရင်လို့မသိဘူး သဘုဒ္ဓရာဝိသီကလည်းအယံလို့တော့သိတယ်ရောက်ကြမိမလို့မသိသေးဘူးသဘုဒ္ဓရာဝိသီကလည်းအယံလို့တော့သိတယ်ရောက်ကြမိမလို့မသိသေးဘူးသူကဒါကြောင့်အစွဲကြီးမစွဲသေးဘူးနော်သောတ္တဒေါရဝိသီကလည်းအတန်လို့တော့သိတယ်ဒါကအဖွဲကြီးရဲ့အတန်ဒါကအဖိုးကြီးရဲ့အတန်ဒါကတားရဲ့အတန်တမီးရဲ့အတန်ဒီလိုသိတာမျိုးမဟုတ်သေးဘူးအတန်လို့တော့သိတယ်ဒါကြောင့်အစွဲကြီးမစွဲသေးဘူးနော်ဒေါတလည်းဖြစ်เสียချင်းအတိတ်
ကြည့်ပြန်ဆက်ပြတာဝိသိနေတာမသိသေးဘူးနော်မသိသေးတဲ့အဲ့အတွက်လောဘဒေါသဖြစ်တယ်ထိုတော်လဲထိုလောဘဒေါသဆွဲကြီးဆွဲနေတဲ့စိတ်တက်မဲ့တဲ့အရှင်မျိုးမဟုတ်ဘူးသိခက်ထန်ကြမ်းတမ်းနေပြီးတော့ပြမရတဲ့အရှင်မျိုးကြီးမရောက်သေးဘူးနော်ကဲမနောဒွါရေပါဏအေတိဘုရိတော်တိသနာတိဟောတိမနောဒွါရဝိသိရောက်လာပြီဆိုလို့ရှိရင်ယောက်ျားဖဲမိမှာပဲဆိုပြီး ဒီလိုအစွမ်းကြီးကျွဲတဲ့အဖြစ်သို့မဟုတ်ဒေါသအဖြစ်ကြီးဖြစ်နေတဲ့အဖြစ်သိပြီးတော့အတိမှားနေတဲ့မောဟအဖြစ်ရောက်သွားပြီမနောဒေါရဝိသိကြောင့်ဖြစ်ယူပါယောကိုဆက်လက်ပြီးအာယုန်ယူနေတဲ့ရတနုဟောတကမနောဒေါရဝိသိဒေါသမနောဒေါရဝိသိခေါ်တဲ့မနောဒေါရဝိသိတွေနောက်ပိုင်းမှာဆက်လက်ပြီးဖြစ်ကြနော်အဲ့ဒီဝိသိတွေရောက်ရင်တော့တွဲစရာရှိတဲ့အကြီးကြီးဆွမ်းပဲဒေါသဖြစ်စရာရှိတဲ့အကြီ
ဒါကြောင့်ဒါသာပိစဒ္ဒရာဇဝနမူလံယထာဥဒ္ဓဝတ္တဗံဘွေငါတိဒါကြောင့်ဒီမနောဒရဝိသိယမူလအကြောင်းရင်းတရားကိုပြောပါသည်ပိစဒ္ဒရာဇောတိကမူလပိစဒ္ဒရာဇောတိကနေပြီးတော့ယေຊုပြုတ်ပေးလိုက်မှဒီယူပါယုံကိုအစွဲကြီးဆွဲတယ်ဒီအတန်ကိုအစွဲကြီးဆွဲတယ်ဒီယူပါယုံအပေါ်မှာအကြည့်ကြီးဒေါသဆွဲဒီယူပါယုံအပေါ်မှာအကြည့်အကျယ် အဲဒီအတန်ပေါ်မှာအကြည့်ကြီးဒေါသဆွဲနော်အဲဆိုကြပါလို့ဒဂါကြီးတွေနမူနာတိတဲ့ထက်ရှင်အောင်ပြောရင်ပေါ့ဒဂါကြီးတွေမမျက်စိကွယ်နေပြီဆိုကြနော်မျက်စိကွယ်နေတဲ့ပုဂ္ဂိုလ်တို့ယူပါယုံကိုလုံးလုံးမြင်နေတယ်ဆိုတာမရှိတော့ဘူးသူ့မဟာရယဟောတို့ကိုဖိကြောပြီးဖြစ်ပေါ်နေတဲ့အသိစိတ်တွေတော့ရှိတယ်ထောအသိစိတ်တွေဒီယူပါယုံကိုမြင်နေတယ်ဆိုတာမရှိတော့ဘူးဘာကြောင့် သက္ခုသံဖတ်တဲ့ယေຊုပြုမှုမရှိတော့ဘူးသက္ခုသံဖတ်တဲ့ဆိုတာကသက္ခုဝိညာဉ်နဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ဖတ်တာတရားနန္တရားဒီမှာဒီဖတ်တာဒီပိစဒ္ဒရာဝုဒ္ဓိစိတ်စိတ်တွေဖြစ်ပေါ်ရင်အဲ့တော့ဒီသက္ခုသံဖတ်တဲ့တာဒီအဓိကအကြောင်းရင်းတစ်ခုဖြစ်နေတယ်သက္ခုသံဖတ်တာကနေပြီးတော့ဆက်တွဲပြီးမှဒီမနောဒရဝိသိမနောဝိညာဏတအမြင်ရနေတဲ့စိတ်တွေကယူပါယုံကိုအာယုံယူပ
ဒီတော့ဒီပြဿနာတော့ဝီကြည့်တဲ့မှာပါနေတဲ့ဇောတွေကအဓိကဖြစ်တယ်ဒီတော့ဒီစက္ကုနံဖတ်တံကယေရှုပြုမှုမရှိရင်မျက်စိကန်းနေတဲ့ပုဂ္ဂိုလ်ရဲ့သံတမ်းမှာမနောဒွါရိကဇောဝိတိစိတ်အစဉ်နေဖြစ်နေပေမဲ့လို့ယူပိုင်းအပေါ်မှာအစွဲကြီးကျွမ်းနေတဲ့အကြည့်ရဲ့ဒွမ်းခံနေတာမျိုးတွေမဖြစ်တော့စက္ကုနံဖတ်တံရဲ့ယေရှုပြုမှုမရှိဘူးဒီတော့ပြောလို့ရင်းလေးက မနောဒွါရိကဇောဝိတိစိတ်အစဉ်နေဖြင့်ဒီယူပိုင်းကိုအစွဲကြီးစွန့်နေတယ်ဆိုတာကသက္ကုဒွါရဝိတိရဲ့ကျေးဇူးပြုမှုပါရသက္ကုနံဖတ်တာရဲ့ကျေးဇူးပြုမှုပါရမယ်အထုသဖြင့်ဇောရီရဲ့ကျေးဇူးပြုမှုပါရဗာကျေးဇူးလဲလို့မေးတော့အထုသဖြင့်ဒီညမှာတော့သိတဲ့ခဏဒီကွာခြားနေတဲ့အဲ့ဒါဥပ္ပါနိတဲ့အသက်ကြီးပဲနော်အာတိသောခိယာပဲ ရှင်ရှင်အကုသိုလ်ဇောတိကနောက်နောက်အကုသိုလ်ဇောတိဖြစ်ပေါ်လာရင်အဲ့အတွက်အာတိသောမိယအနည်းနဲ့သူကကျေးဇူးပြုပေးနေတယ်။ကျေးဇူးပြုပေးနေတဲ့အတွက်ကြောင့်ပြစ္ဆဒွါရဇောဝိတိဇောစိတ်တေဟာမနောဒွါရိကဇောစိတ်ဖြစ်ရဲ့အတွက်မူလအကြောင်းတစ်ခုဖြစ်နေနော်။တနည်းအားဖြင့်ပြောရင်တော့ဘဝင်းနဲ့တကောအဲ့ဒီသက္ကုဒွါရ ဝိသိစိတ်စိတ်အကုန်လုံးဒီပဲအကြောင်းတစ်ခုဖြစ်တယ်မူလအကြောင်းတစ်ခုဖြစ်တယ်ဒီမနောဒွါရဓာရိကဇောဝိတိဖြစ်ဖို့အတွက်နော်မူလအကြောင်းနေဖြစ်တော့
إيه هم من أدوارا زمان دا مولا ودين مولا برينجا هودا دا جالي أسواني أسواني بيماني بيماني دي من أدواري غا زوري سيدي مولا أجاوين شد أجاو دياري غو لامي بانشا دي راكو مولا برينجا خوني دا جاو إسا دورا ويدي دي غو بانشا دي ني دي نيانغو مولا برينجا بدو يا مولا للو ميرو من أدواري غا زوري دي سيدي مولا أجاوين نو أري مولا أجاوين دياري غو بانشا دي راكو مولا برينجا لو خوري نو أرالي ما كي قومي يرو زو خوني جيما بيماجين دودا دوان سوالنجي راغا في سوالنجي دودا في بيماجين موها في شوويجين بيماجين مشيدي بوكتين نو إدي دوبانا يوغا ماندلي يودي دوبي ياهيدو بريا ودينا بزيجا وابدي ديدو يا إدي يامبوري دودي رزنادي ودينا ألوغي دا ولوغي دا هدي سيبوي دبوي بو نو ให้ออกยอมยันเปลี่ยนพี่တော့เตตาริเดียวพี่เดียวเปศีทวาจักเนาะจาซ้องทวาจักไอ้บงษาอันใดเว้ยดีสึกโกดวาริก็ซ้องหุดิสึกอเซนเนี่ยมาบาลิได้สึกดิบ่ดิษาตระวัจจะสึกโกวิญญาณตํริเซนตันิระนะโอทอซอคนเจนดิรายอ2เจนขอได้เนาะดิสึกอเซนนี่ดิตะคูปิตะคูตะคูปิตะคูเป็ดทวาจัก ပြတ်သွားပြီတဲ့အချိန်ခါကျတော့မှနောက်သာဘဝင်းနေထပြီးတော့မနောဒွါရိကဇောဝိတိစိတ်အစဉ်နေဖြစ်ပေါ်လာတဲ့အဲ့ဒီမနောဒွါရိကဇောဝိတိစိတ်အစဉ်နေဖြစ်ပေါ်လာတဲ့အချိန်ခါကျတော့ဒီမနောဒွါရိကဇောဝိတိစိတ်အစဉ်နေကအယံအိတိအယံပုရိသောတိရေဇနာဒီဝေဒနာအလောကိတဝိလောကိတံဟောတိအယံအိတိအယံပုရိသောတိဧကယောက်ျာဧကမိမဟုရေရေဇနာဒီဝေဒနာ ကျမ်းမင်းသင်္သတိတို့အစွမ်းအားဖြင့်အလောကိတဝိလောကိတံတဲ့တဲ့ကြည်ကြံဆောင်ခဲ့ကြည်ခြင်းသည်ဟောဒီဖြစ်ပေါ်၍လာ၏မနောဒွါရိကဇောဝိတိစိတ်အစဉ်နေကြတဲ့အခါကျတော့မှတဲ့တဲ့ကြည်တာဆောင်ခဲ့ကြည်တာတွေပေါ်လာတယ်နော်အဲဒီတော့ယောဂီပုဂ္ဂိုလ်ကအဲ့ဒီလိုဖြစ်သွားတဲ့ဓမ္မတန်လမ်းကြောင်းမှာဘာကိုသိရမှာလဲဤကယောက်ျားဤကမိမလို့အစွမ်းကြီးဆွဲပြီးတဲ့တဲ့ကြည်ကြံဆောင်ကြည
ويتها مولا برنيا ودينا آدم موحا دام دينيا ويتها بان ايو ايدولي تاوى شوزا ايتها ايدام دين بيشا مولا برنيا ودينا مولا برنيا ازوان في آدم موحا دام دينيا آدم موحا دام دين شبونغو ويتها بان دي آئي اريدو ديما آدم موحا دام دين كوري لو سوين دي غايدة دي ودي سيكري دي كيري شلو جالم ياولا Yama Adam Moha Namazin Chim, Shulu, Mayabu, Ibogu, Nanama Adam Moha Namazin Chimla, Machiku, Adam Moha Namazin, Machikay, Tobogo, the dead at Giri, Yazonga Giri, Yama, the Libertan, Bawanago, Bamia, Ato, Nidhi, Nidra, Mamibu, Tante Yizi, no? I don't go soon, you need in the Libertan City, Ludo. မယူဆိုင်ဟုတ်တယ်မဟုတ်လားတဲ့တဲ့ကြီးတဲ့နေရာမှာဘာတွေကိုရှုရမလဲစောင့်ကြည့်တဲ့နေရာမှာဘာတွေရှုရမလဲဆိုတာအတိအကျတတ်မှတ်ချက်ရှိပြီးသားနော်ကဲနောက်တနည်းနောက်တနည်းကတော့အာဂန္တုကအနေနဲ့အာဂန္တုကဖြစ်ပုံရဲ့စံအားအဖြစ်နဲ့ဒီအတ္တမောဟနာမဇင်ဖြစ်ပုံကိုသိရအဲ့တော့အာဂန္တုကဖြစ်ပုံဆိုတာကတော့တာဝကာလိကဒီစိတ်စိတ်တိဒေဒီတာဝကာလိကအခိုက်တန်နေတာဒီနေတယ်နော် Sakudwari Banarupe Abadha Gadi Bunga Slanato Udantaka Sakagi Sanifadana Wadena Aosnadi to Ovisa Giovanni Rote to Wadani to an Ovisa di Sakudwara Uzendo Tatani Integra Samianati at the Sedibo. No? Prince of Yagaro Pinsa Dwara Amiya needed. ဒီဝိဓိစိတ်တွေဖြစ်ပြီးထွင်ပေါ့ဒီဝိဓိစိတ်တွေတိတိကဒွါရဒီယူပါယုံဒီယူပါယုံစတဲ့ပြဿယုံဒီဒွါရနှစ်ခုမှာပြန်လူလာလာပြီးထင်တယ်
ဒီတော့သက်ကုတ်တော်ရိကသောဝတိစိတ်ကလေးတွေဖြစ်တော်မယ်ဆိုရင်သက်ကုတ်အကြည်တလို့ခေါ်ဆိုအပ်တဲ့သက်ကုတ်တော်ရနဲ့ဝေမနောအကြည်တလို့ခေါ်ဆိုအပ်တဲ့မနောတော်ရဒီနှစ်ခုမှာဒီယူပါယောကဂျန်ဒူလာလာပြီးဆင်အဲ့ဒီလိုထင်လိုက်တဲ့အချိန်ခါမှာဘဝင်ကဆန္ဒတော်ဥဒ္ဒတကပိသန်နိဗ္ဗာဒနာဝဒေနာဘဝင်လှုပ်ပြီးအစွန်ဘဝင်လေးကလှုပ်ပြီးလှုပ်ပြီးရသွားတယ်ရသွားပြီးတဲ့အ
ကျင်းကြီးစည်းစည်ဖြင့်အစွမ်းအပြင်နော်စိတ်တေတခုပြီးတခုပေါ်လာတယ်ခုနကပြောကြတဲ့အဲ့ဒါသစ္စာတရားဥစ္စာဇဂုဝိညာဉ်တံပရိသေနန္ဒရဏဟောတော်ဇောခဏကြီးဆိုပြီးတော့ဒီလိုပေါ်လာတယ်နော်တံပုံပဲဥပ္ပန္နနာအောဇနာတိနံဂိဟဘုဒေဇဂုဓဝရအာဂန္တုကပုရိသောဝိယဟောတိအဲ့ဒီဇောကိုကြည့်လိုက်နော်ဘုပဲဥပ္ပန္နနာအောဇနာတိနံဂိဟဘုဒေဇဂုဓဝရ အာဂန္တုကဘုရိသောဝိယဟောတိဒီဇောတွေကအာဂန္တုကယောက်ျားတအုပ်နဲ့တော့ပြီးတူတယ်ဘာဖြစ်လို့လဲရှင်းရှင်းကဖြစ်သွားကြတယ်ပြင်စတော်ရဝဇ္ဇဇဂုဝိညာဉ်တံပရိသေနန္ဒီရဏဟောထောလို့ခေါ်ဆိုအပ်တယ်ဒီစိတ်တွေရဲ့အိန္ဒဖွယ်ဖြစ်တယ်ဒီဇဂုဓဝရမှာသူကအာဂန္တုယောက်ျားတအုပ်ကဲ့သို့လာပြီးတော့ဖြစ်တယ်အာဂန္တုယောက်ျားတအုပ်ကဲ့သို့ဖြစ်တယ်ဆိုတာကဘာဝရည်ရွယ်တယ်လို့မြင်တော့
ကျင့်တယ်သူကအာဂန္ဓုကနဲ့ကျင့်တယ်လို့ပြောတယ်။ဘယ်စိတ်ပဲဖြစ်ဖြစ်အကုန်လုံးအာဂန္ဓုကပဲအခိုက်အတန့်နဲ့တာဖြစ်လို့နော်။ကဲ။ဒါနာယထပရပြေဟေကိစီယာစီဒုပ္ပဝိထေတာတာပါဝေပါဝေထာတာအာဂန္ဓုကပုရိသတာကိဟာဓမ္မိကေတုဒုံနိမန္တေတုအနာကရဏဏယုတ်တံ။ဒီအာဂန္ဓုယောက်ျားတူကသူတို့ဘာအိမ်မှာဒီတော့တကုလိုချင်လို့သွားတောင်းပြီးဆိုရင် အင်းရှင်တွေကလည်းဒီကိစ္စနဲ့ထဲနော်အင်းရှင်တွေကသကားမပြောစိတ်စိတ်ကလေးနေတယ်စီးပြီးနှုတ်ဆက်ဖို့တောင်းမရဘူးသူကလည်းအလှူခံသွားတဲ့ပုံစံပေါ့နော်ဒီလိုပဲဆရာမလေးတယောက်ကသူ့မူလာရန်ကြောင့်လို့ဆောက်ဖို့အတွက်အင်းတွေလှည့်လည်ပြီးအလှူခံတဲ့ပုံစံပြောပြနော်အင်းတွေကအလှူခံဆိုပြီးတော့ဝင်သွားလိုက်တော့အင်းရှင်ကသကားတစ်ခုမှမပြောဘူးဟုတ်တယ်မဟုတ်လားသကားတစ်ခုမှမပြောတော့ဘူးဆိုရင်မဖြစ်လေ အာနာကရဏနာယုတ်တံငါ့ကိုယ်စကားမပြောအောင်လားဆိုပြီးအင်းရှင်တွေကအာနာစက်နဲ့သွားပြီးနှိမ့်ွက်လို့ရပါမလားမရဘူးသူများအိမ်ပေါ်မှာနော်အေယောအာဝဇဏံကိယဘုဒ္ဓဇကုတ္တရိအာဝဇဏတိတို့ဖြင့်အာရိစံတိတို့အတုတ်တံတိတို့အမုဇ္ဇံတိတို့စရေဇနာဒုဒနာမုဇ္ဇနာအယုတ်တံတိအေယောအာဂန္ဓုကဘဝဝတိနာအတံမောဟတံစိညာဝိတိတဗံထားကြောင့်ဒီစကုတ္တရဝဇ္ဇံတို့ဇကုဝိညာဉ်တို့တံပရိစံတို့တံနိရဏတို့ဟောထောတို့
ကိုကြည့်လိုက်ရင်စိတ်စရိတ်ဆက်တလုံးအိဋ္ဌမလောဘဒေါသမောဟမပါဘူးတကဝိညာဉ်မှာစိတ်စရိတ်ရှိလို့ရှိတဲ့အိဋ္ဌမလည်းလောဘဒေါသမောဟမပါဘူးသမရိစိတ်မှာစိတ်စရိတ်ဆက်တလုံးရှိတယ်အိဋ္ဌမလည်းလောဘဒေါသမောဟမပါဘူးနာမရိဏမှာပိဋိပိုင်စိတ်စရိတ်ဆက်တလုံးပိဋိမပိုင်ဆက်တလုံးရှိတယ်အဲ့ဒီမှာလည်းလောဘဒေါသမောဟမပါဘူးဘုဒ္ဓမှာစိတ်စရိတ်ဝိရိယအတိပေါ့နော် ဟာတပ္ပစီတာတရဏသရတိကခုနှလုံးဝိဒဝိသရတိဘောကဝိရိယဆိုပြီးပကင်းသရတိကလေးလုံးအတိတ်စိတ်ကလုံးပေါင်းလိုက်ရင်ခုနှလုံးရှိအဲ့ဒီမှာလဲလောဘဒေါသမောဟမပါကြဘူးနော်သူတို့ကလောဘဒေါသအင်းရှင်တွေကလောဘဒေါသမောဟမဖြစ်ခဲ့ရင်အာခာနုဖြစ်နေတဲ့ဒီဇောတွေကြမှာဒီယူပါရုံကအကြည့်အကျွဲကြီးဆွဲနေတဲ့ရာဂတွေဖြစ်လို့တော်မလားမတော်ဘူး အကြီးအကျယ်ဒေါကံနေတဲ့ဒေါတာတွေဖြစ်ဖို့လဲတော်မလားမတော်ဘူးအကြီးအကျယ်အတိမှပြီးတွေ့ဝင်နေတဲ့မောဟတွေဖြစ်ဖို့လဲမတော်ဘူးအင်းရှင်တွေကကိုယ်တိုင်ကလောဘဒေါသမောဟမဖြစ်တဲ့အတွက်အာဂန္ဓုဖြစ်နေတဲ့ဒီဇောတွေမှလည်းလောဘဒေါသမောဟအကြီးကြီးတဲ့ပြင်းထန်တဲ့လောဘဒေါသမောဟတွေဖြစ်ဖို့ရမတော်ဘူးအဲ့ဒီလိုမတော်ပုံလေးကိုလည်းလှမ်းပြီးသိစံမြင်ရမယ်အဲ့ဒီလိုမြင်တာကအာဂန္
ဒီကနေ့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 
Yogi Bogoga, Shubada, Dindidam, Swing, Adamoha, Namazin, Tojin, Kamakiti. No? Did I need the good worry about all with it? You buy a vessel, I only need it, but not worry about all with it. This is the day, you go let me up. So this is the day, Kanama said, hit that canal that you get what it's the volume. I don't know, I got to ยมีอะริโลปัญจะนี่อากานุกะตบอะนิอะภิอัตตมโหตัมมะสินဖြစ်ပြီလို့ဒီလိုဆိုလို့เนาะကဲနောက်တစ်ခုတာဝကာလိကအခိုက်တအနိအဖြစ်အတ္တမောဟတမ္မစင်ဖြစ်ဖို့ဆိုပြီးနောက်တစ်နေ့ထပ်ပေါ်ယာနိဘာနာတာနေသကုဒွါရေဟောတာဘာနာပရိယောတာနာနေစိတ်ဓာနေဥပ္ပိသန္တိသကုဒွါရဝိတိမှာခုနကပြဇာဒွါရဝိဇာသကုဝိညာဉ်သမ္ပရိသေနရဏဥထောဆိုပြီး ဝိဓိစိတ်အစဉ်ဖြစ်သွားပြီ။ဒါနိယံတန်တေနံမြောက်တတမိဟိတထာတတိဝဘိဇန္တိ။ဒါနိထိုစိတ်တို့ဒီကတတိယံသံမြောက်တတမိဟိ။ရင်မဲ့သံဘေယုတ်စေတသိက်တရားစုတို့နှင့်အတူတကွသာလျှင်တထာတတိဝထိုးထိုးဖြစ်ဆဲခဏ၌သာလျှင်ဘိဇန္တိပြည့်စည်၍သွားကြလေကုန်၏။ရင်မဲ့စိတ်စေတသိက်တွေနဲ့သူကအတူဖြစ်တယ်။အတူဖြစ်ပြီးတော့ရင်မဲ့စေတသိက်တွေနဲ့အတူဖြစ်တဲ့အချိန်ကဖြစ်ပြီးတာနဲ့ပြတ်သွားက
ဒီညမင်းရဲ့အချင်းချင်းနာပါတန်ဒီမတွေ့မြင်ကြလေကုန်သိတဲ့ခုကသိနေခုကလမ်းပြီးမြင်နာမျိုးမရှိဘူးနော်အဲ့ဒီဣဒ္ဓရဏီတဝဂါလိကနေဟွန်ဒီဣဒ္ဓဣဒ္ဓလေဣဒ္ဓရဏီအလွန်တော်တော်ကြကုန်ဒီတဝဂါလိကနေအခိုက်အတန့်သာသိကြကုန်ဒီဟွန်ဒီသိကြလေကုန်ဤသူတို့ကြည့်လိုက်မယ်ဆိုလို့ရှိရင်သိပြီသူတို့နဲ့တဝဂါလိကအခိုက်အတန့်ဒါသိနေကြတယ်နော် တဒယေကယန္တဧကတမေငရေသဗ္ဗေသူမန္တုတကေသူမတေသူအဝတိသတ္တဧကတတိခဏိညေဝမရဏဓမ္မတနယုတ္တနိသကိတတိသူအပိရတိနာမဧဝမေဝဧကဒွါရေသတံယုတ်တိသူအောဒနာတိသူတတတတေဝမတေသူအဝတိသတ္တတခဏိယေဝမရဏဓမ္မတ ဇဝေနတ္တပိရိစ္ဆနဒုသနာမုဇနဝေဒိနအဖိရတိနာမနာဟောနယုတ်တတိအံတဝဂါလိကဘာဝဝေဒိနအတ္တမောဟသမဇိညာဝေဒိတဗံဘာပြောသလဲအိန္ဒိမလူတွေတော်ခမ်းများများရှိတယောပိတယောပိတယောဇက်တိုက်သေးသွားကြတယ်တယောက်ပဲကြတယ်အဲ့ဒီလိုတယောက်ပဲကြတယ်ပုဂ္ဂိုလ်ကချင်းချင်းနော်မြူတို့ချင်းပြောပါချင်းကစားချင်းစသည်ဖြင့်ပြုလို့မယ်ဆိုရင်သိပြီတော့မတော်ဘူး နော်မြို့တော့ပျော်ပါကစားခြင်းဆိုတာလေသိပြီမတော်ဘူးချက်ချင်းသူလည်းပြောနေတယ်ဒီဘုရားကမတော်ဘူးကောင်းမှုကုသိုလ်လေးပြုဖို့စသည်ဖြင့်ပေါ့လေအချိန်လေးနည်းနည်းတော့တောက်ဆိုင်ရနေနော်ဒါကတော့နမူနာထင်ရှားအောင်ပြောတော့ပါနော်အဲ့ဒီဘုရားအတိုင်းပဲဒီသက္ကုဒ္ဒရဝိဓိမှာရှင်ဘက်စစ်စစ်တိတ်တိတ်အဲဒီလိုကွာမေသာတရားဝဇ္ဇကဝိညာဉ်သမရိစေနရိနာဟောထောခေါ်တဲ့ဒီစစ်စစ်တိတ်တွေက တကုတ်ဘိတကုတ်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ရွှေရတဲ့အချိန်ခါမှာဇောရောက်တဲ့အချိန်ခါကျမှဒီဇောကချက်ချင်းသူကဒီယူပါယုံကိုအစွဲကြီးဆွဲတာတော့ဒီယူပါယုံပေါ်မှာအကြည့်ကျဒေါကန်နေတာတော့မဖြစ်တည်ဘူးနော်အဲ့ဒီလိုမဖြစ်တဲ့အတွက်လောဘတော့ဖြစ်တယ်ဒေါသဖြစ်တယ်ဒါပြည့်နဲ့ဒီလောဘဒေါသယောက်ျားမိန်းမလို့ဖွဲ့ကြတိပြီးတော့အစွဲကြီးဆွဲနေတဲ့လောဘဒေါသမျိုး ဟုတ်ဟုတ်အယောင်ဆိုတဲ့အတိုင်းအတာပမာဏအနေနဲ့လောက်သာသိပြီဒီအယောင်ပေါ်မှာသာတွေ့တာတတ်မယ်ဟုတ်လေအဲ့လျောက်ဖြစ်နော်သိမပြင်းထန်ဘူးသိမပြင်းထန်တဲ့အတွက်ကြောင့်ဒီပိဿဒွါရီကသောဝိတိသစ္စာတိတွေမှာပါနေတဲ့ကုသိုလ်သောအကုသိုလ်သောတို့ဒီဘဝတစ်ခုပရိဒဏီအကျိုးကိုပေးနိုင်တဲ့စွမ်းအားမရှိကြဘူးအပြော့လွန်းလို့အပြော့လွန်းလို့နော်ကဲအဲ့ဒီအနေအဖြစ်ပါလေ ဒါကအတ္တမောဟသမ္မဇင်ဖြစ်ပုံကိုသိပါအကြည့်ကျသောမကန်လေးကိုအကြည့်ကျသွဲလမ်းမှုတွေမဖြစ်သေးဘူးအဲ့ဒီသဘောတည်းကိုဒီမှာမြင်အောင်ကြည့်ရနော်ဒါကအတ္တမောဟသမ္မဇင်ဖြစ်ပုံကိုသူကနီးညွှန်းညွှန်းနဲ့ဖွင့်နေတာနော်ဒါကမူလပရိညာရဲ့အစွမ်းဖြင့်အတ္တမောဟသမ္မဇင်ဖြစ်ပုံအာဂန္ဓုကသဘောအဖြစ်အတ္တမောဟသမ္မဇင်ဖြစ်ပုံ တော့ကိုပြီးပါပြီနောက်တနည်းဖွင့်နောက်တနည်းကတော့သုသေနောသာသနာတော်ရဲ့စည်းကမ်းတစ်ခုဖြစ်အဲဒီလိုနီးအမျိုးမျိုးတွေဖွင့်လာပြီဆိုလို့ရှိရင်နောက်ဆုံးဖွင့်နေတဲ့အဖွင့်ဟာကအနှစ်သာရအဖြစ်မှတ်သားမယ်အဖွင့်တစ်ခုဖြစ်နော်အပိစာခန္ဓာယရဏဓာတုပစ္စယပိစ္ဆဝကနာဝတိနာပိတံဝိတိတဗံနောက်တနည်းပြောမယ်ဆိုရင်ခန္ဓာယရဏဓာတ်
ပစ္စည်းပြစ္ဆုတ်ပန်တို့ကိုဆင်ញင်သုံးတတ်သည့်အစွမ်းအဖြစ်နဲ့အကြောင်းတရားတွေကိုဆင်ញင်သည့်အစွမ်းအဖြစ်နဲ့အတ္တမောဟဓမ္မစဉ်ဖြစ်ပုံကိုသိပါတဲ့ဘယ်လိုလဲဣဒ္ဓဟိသကုစီဝါရူပိစ္ဆရူပကံတော်ဦးဇင်းတို့ယူပါယံကိုနှံ့မြင်းနဲ့အချင်းခါမှာသကုဝိညာဉ်စိတ်ကလေးတစ်ခုကိုကွက်ပြီးတော့အထက်ကရန်ဆရာတော်ကသတ်မှတ်ချက်ပေးထား ဒီသက္ကဝဉ္ဉေစိတ်ဒီသက္ကအတ္တိတမရှိဘဲနဲ့ပြင်နေတဲ့ဆုံးအရှိမလားမရှိဘူးသက္ကဝဉ္ဉေကယူပါယံကိုမြင်တဲ့စိတ်ယူပါယံကိုမြင်တဲ့သူကမြင်တတ်တဲ့ဒီသက္ကဝဉ္ဉေစိတ်ဒီသက္ကအတ္တိတကိုပြီးကြွယ်ခွင့်မရဘူးသုံးဖို့မျက်စိကန်းသွားတယ်ယူပါယံကိုမြင်တဲ့ဒီသက္ကဝဉ္ဉေစိတ်ပြီးအောင်မလားမဖြစ်ဘူးသက္ကအတ္တိတကိုပြီးကြွယ်ခွင့်မရတယ်ဒါကြောင့်သက္ကအတ္တိတရှိပြီမြ
ဖြစ်တဲ့ကုတဲ့ပြိုးဓမ္မတာမရှိဘူးရှင်မစေတသိက်တွေအနည်းဆုံး9လုံးပါဟာတာဝေဒနာဒိညာစေရနာဧကကတာဇိဝိတမနတိကာရဆိုပြီးစေတသိက်9လုံးပါဟာတာကရူပယုံကိုတွေ့ထီတော့အချင်းအားဖြင့်ဖြစ်ခြင်းတဘောဝေဒနာကရူပယုံဤအရာသာကိုခံစားခြင်းတဘော ဘုံဘေဘံဗဏိနာအဖြစ်ခံစားလဲလို့မြင်ရင်ဒီသက္ကဝိညာဉ်စိတ်နဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ဝေဒနာကတော့ဥပ္ပခာဝေဒနာအလေအလတ်ခံစားဖို့နော်။မေညာယူပါယုံကိုမှတ်တာခြင်းတဘော။ဝေဒနာယူပါယုံပေါ်သို့ရှင်ပဲသိသိသိတမ်းပြရတိကိုရောက်အောင်သိဆုံးပြခြင်းလို့ဆိုပြခြင်းတဘော။ဧကကတယူပါယုံတခုဒီပေါ်သို့သိကြရောက်နေခြင်းတဘော။ဒီနေရာမှာတော့ဒီနေနဲ့အဆောင်အဆုံးမရှိဘူး။သိခလိကြရောက်န
منادی گارا یوبا یوبا دو چیم بے سنسر دی دمبیو دیادی کو اوزے جنبو بیجن دو پاؤں لائی دے اچھین کھا جارا ادی زینے سوئین سنسر دی چلو میں چیو نو یو دیا بے گا سکھو اجیدہ چیرے یوبا یوبا چی نانیا بے ما سنسر دی چلو چیرے چلو چیرے نو Any Osago, Nanali, Nanali, Tama, who Jome, Tazago, Nanali. No? It has his Sakuze, what Rubens, Aruba, Kando. It has he. There is the young song that he answered. Sakuze was Saku Aji Daddy Lagaru Pensa, you buy only Lagos. Ruba Kando, Ruba Kandami. Saku Aji Daddy, you buy only Ruba Kanda, Yodia, a soup of gold. Dadana when your neck hand or Dadana, you don't get the good when you say deep out when your neck hand or when your neck hand daddy. You don't get the good when you say deep out when your neck hand. Dandam, you don't wear an hour and that kind of. Dandam, you don't do the good when you say it. A do you enjoy you if you both are not with an hour kind of who with an idea deep out with neck hand or with neck hand daddy. With an hour with neck hand. Dinya dinya kando dinya yubayongo mata dade dinya dia diga dinya kando di yubayongo mata dade dinya ga dinya kanda pada diga dengare kando pada diga pada asasi de ede dinga londi hari le pada kirana iga gada yuiga menadiga ra ऐ सिद्धि मालूम ना पाले दिखारे खंडा दी कौन है जो खाना अपने खुशी डाले नागु रूबे खंडा वीरने खंडा दिन्या खंडा दिखारे खंडा वोन्याने खंडा युद्धिया असु अबो वीरना दिया असु अबो दिन्या दिया असु अबो दिखारे दिया असु अबो अधिसे वोन्ये दिया असु अबो तो भी बन्ना बों के डाले नागु नागु Gomi, a bit. You are meeting them, Binsan and Kanan and the Mawai, a Logan, we Logan and Binayadi. You are either saying it did them, Binsan and Kanan, Ekana, Gavado, the Mawai, Bonson, Jindi, the DC of Amu. A Logan, we Logan and Dead, Jijin, Song, Jijindi, Binayadi, Tinsha, people, you love it. Dikanangava, Bonson, and Dead, Jida, Song, and Jida.
ဖြစ်ပေါ်လာတယ်နော်ပြီးတော့သက္ကဝိညာဉ်မှာခန္ဓာ၅ပါးဖြစ်တယ်ဆိုတော့သက္ကဝိညာဉ်ဒီသက္ကဝိညာဉ်တစ်ခုတည်းဖြစ်နေတယ်ဆိုတော့မရှိဘူးจิตကပိစ္ဆဒရဝဇံပါရပိစ္ဆဒရဝဇံဖြစ်ပြီးလို့မှသက္ကဝိညာဉ်ကဖြစ်သက္ကဝိညာဉ်ဖြစ်ပြီးရင်လည်းသက္ကဝိညာဉ်နဲ့ရာယောဓမ္မတာမရှိဘူးအာယုံကအသိအတဲ့ထိချင်ရင်ဘုထောဆုံးဖြတ်ချက်အရှိဘုထောအတ္တိဖြစ်ဒီတဲ့မှာအာယုံကထင်ရှားရင်ဇောအတိဖြစ်မယ်ဒီတဲ့အာယုံကထင်ရှားရင်တရားယုံအတိဖြစ်သွားလိမ့်မယ်ဒီတော့သက္ကဝိညာဉ်မှာခန္ဓာ၅ပါးရှိတယ်လို့ပြောလိုက်ရင်သက္ကဝိညာဉ်ရဲ့ရှင်းမှရှိတဲ့သစ္စာဒရဝဇ္ဇမှာလည်းခန္ဓာ၅ပါးနောက်ွယ်မှာရှိနေတဲ့တံပရိသိမ့်မှာလည်းခန္ဓာ၅ပါးသန္တိရဏမှာလည်းခန္ဓာ၅ပါးဘုထောမှာလည်းခန္ဓာ၅ပါးပထမဇောဒုတိယဇောစသဖြင့်ဇောအတိတိမှာလည်းခန္ဓာ၅ပါးပထမတရားယုံဒုတိယတရားယုံတို့မှာလည်းခန္ဓာ၅ပါးရှိတယ်နာလေရနော်အဲ့ဒီလိုခန္ဓာ၅ပါးဖြစ်ပေါ်လာတာခန္ဓာ၅ပါးတို့ရဲ့ပေါ့ဆုံးမှုသင်္ချာရှိကြမယ်ဆိုရင်တဲ့တဲ့ကြည့်တာစောင့်ကြည့်တာလေဖြစ်ပေါ်လာပြီသို့တော့ဒီသက္ကုဒ္ဒရာဝိသိရဏဆိုတာဘုရားတိဘုနကပြောခဲ့ပြီတကယ်တဲ့တဲ့ကြည့်တာစောင့်ကြည့်တာကဒါငါတော့သောမောဟရီနဲ့စောင့်ကြည့်တယ်တဲ့တဲ့ကြည့်တယ်ဆိုရင်မနောဓာရိကပြောလို့ရှိဖြစ်အစဉ်ဖြစ်ဖြစ်သွားသက္ကုဒ္ဒရိကနဲ့မပြောဘူးနော်ကိုယ်တော်ဘက်ကကြည့်မယ်ဆိုလို့ရှိရင်လည်းဒီယူပိုင်ပါဠိကဒုက္ခအနတ္တရှိတယ်ဆိုတာမနောဓာရိကသုံးဥဒိစိတ်တွေကတည်းကရှိလို့ရတယ်။ဒုစ္စဓာရိကသုံးဥဒိစိတ်တွေကဝိပဿနာရှိလို့မရဘူး။ဒါကြောင့်သူကဇောဝိဓိစိတ်တွေအတိမနောဓာရိကသုံးဥဒိစိတ်တွေအတိပါသွားတယ်။ပါတော့အဲ့ဒီသက္ကုဓာရိကဇောဝိဓိစိတ်တွေတည်းချင်းမနောဓာရိကဇောဝိဓိစိတ်တွေတိုင်းမှာသိတဲ့ခဏတိုင်းသိတဲ့ခဏတိုင်းမှာခန္ဓာ၅ပါးခန္ဓာ၅ပါးသွားတယ်။ဒါကသဘောပေါက်ဖို့လိုတယ်နော်။အဲ့ဒီလိုခန္ဓာ၅ပါးတို့ရဲ့ပေါင်းစုံမှုသင်္ချာရှိခဲ့ရင်တဲ့တဲ့ကြည့်တာသုံးခဲ့ကြည့်တာပေါ်လာတယ်။တထကောဧကောအလောကိတိဥလောကိတိတတတောတဲ့တဲ့ကြည့်ရသုံးခဲ့ကြည့်ရနဲ့ကောဧကောအဘယ်မီတဲ့ယောက်ျားမိမှာပုဂ္ဂိုလ်တ attva တစုံတယောက်ဒီအလောကိတိတဲ့တဲ့ကြည့်ရနေလေသနီကောအဘယ်မီတဲ့ယောက်ျားမိမှာပုဂ္ဂိုလ်တ attva တစုံတယောက်ဒီဥလောကိတိသုံးခဲ့ရင်ကြည့်လေသနီတဲ့တဲ့ကြည့်တော့ဘယ်ပုဂ္ဂိုလ်တ attva ရှိမရှိဘူး။သောကြည့်နေတာဘယ်ပုဂ္ဂိုလ်တ attva ရှိလဲမရှိဘူးဘာသာရှိတယ်ခန္ဓာ၅ပါးဒါကိုနားလေအဲ့ဒီလိုသိမှအတ္တမောဟတန်ဖိုးစဉ်ခေါ်တယ်ရင်းရင်တမ်းမှမြင်တယ်လို့သိအောင်တော့တယ်အတ္တမောဟတန်ဖိုးစဉ်ဖြစ်ပလားမဖြစ်ပါဘူးသူမြင်ငါမြင်ရုံတော့ခိကတော့အတ္တမောဟတန်ဖိုးစဉ်မဖြစ်သေးဘူးအဲ့ဒီမြင်တဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့သက္ကုဒ္ဒရိကသောဝိသိနဲ့မနောဒ္ဒရိကသောဝိသိဒီအစဉ်နေမှာသိတဲ့ခဏတိုင်းသိတဲ့ခဏတိုင်းမှာခန္ဓာ၅ပါးကိုမြင်မှအတ္တမောဟတမ္ပဇဉ်ဖြစ်တယ်။အဲ့ဒီအတ္တမောဟတမ္ပဇဉ်ဖြစ်တဲ့အစဉ်အတိရောက်အောင်ကြိုးစားအထုံမှသတိပ္ပံကိုပေါ်များအထုံနေသည်ညီတယ်ဒီလိုပြောတယ်နော်။ကဲနောက်တစ်ခုဒါကခန္ဓာနည်းပရမတ္ထဒါတာစိတ်စတိယုံတရားဒီကိုငါးပုံပုံနဲ့နည်းနဲ့ခုတော့ဖွင့်လိုက်တယ်။တစ်ဆက်၂ပုံပုံနဲ့အာရဏနည်းနဲ့လည်းဖွင့်ရတယ်ဆိုတော့ဒါကတော့အဘိဓမ္မာကြွန့်ကျင်မှာနားလည်နော်တထဇဂုသက္ခာယရဏရူပရူပယရဏတတနာမနာယရဏဝိရဏတယောသံယုတ်တဓမ္မဓမ္မယရဏဧဝမိတေတံသဒုံနာအာရဏနံဓမ္မဝါယေအလောကနာဝိလောကနာပညာယတိတထကောဧကောအလောကိတိခောဝိလောကိတိနောက်တနည်းပြောမယ်အာရဏအနည်းနော်သက္ခုအကြည်တကသက္ခာယရဏခဏကနန္ဒီယသက္ခုဝိညာဉ်ဥဆောင်တဲ့နန္ဒီယရိယအမိယာဖြစ်တဲ့သက္ခုအကြည်တကသက္ခာယရဏသက္ခုဝိညာဉ်စိတ်ဖြင့်လှမ်းပြီးမြင်လိုက်တဲ့ရူပါယုံကရူပါယရဏဘာဖြစ်လို့သူတို့ကအာရဏလို့ခေါ်ရလဲအဓိပ္ပာယ်ရင်အမျိုးမျိုးဖွင့်တဲ့အချက်ကအဓိပ္ပာယ်တစ်ခုကမှန်တမ်းလွယ်တဲ့အဓိပ္ပာယ်တစ်ခုကတော့သိစရသိကြီးကိုချက်တင်ပေးတဲ့ကရိယာတွေဖြစ်လို့သူတို့ကအာရဏလို့ခေါ်တယ်ဓဗုံဆိုင်ဒီမှာအင်နာကြာလို့ခေါ်ဆိုအပ်တဲ့ပုံကြီးချဲ့တဲ့ကိရိယာတစ်ခုရှိတယ်။အဲဒီပုံစံအတိုင်းနဲ့ဒီအာရဏတွေကသိစရတိတ်ကိုကျေပြန့်သွားအောင်တို့ကချက်ထင်ပြီးတယ်။ဒီပေါ့ကိုနှစ်ချိတ်တဲ့ယူပယုံလေးကိုမြင်ရတော့ညုံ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 နဲ့သိစရတိတ်ကိုချက်ထင်ပြီးမပေးဘူးလား။ပြီးတယ်။မနှစ်ချိတ်တဲ့ယူပယုံကိုတွေ့လိုက်ရတော့လေမဲ့ပြီးတော့မှသိစရတိတ်ကိုကျေပြန့်သွားအောင်ချက်ထင်ပြီးမပေးဘူးလား။ပြီးတယ်။ဒီကောင်းကောင်းဒီကောင်းကနော်ဒီကောင်းကငါနည်းနည်းမှကြည့်လို့မရဘူးဟုတ်တယ်ဟုတ်တယ်ချက်ထွင်းနေတာချက်ထွင်းနေတာပြင်ပြန့်သွားအောင်ချက်ထွင်းပြီးတဲ့ကရိယာပုံကြီးဖြစ်ပြီးတဲ့ကရိယာလေးတွေဖြစ်လို့သူတို့ကအာရဏလို့ခေါ်နေတယ်နော်အဲဒီတော့ဒီသက္ကာယရဏလည်းမရှိဘူးဒီယူပါယုံလည်းမရှိဘူးဆိုရင်
ဒီယူပါယံကိုအကြောင်းပြုပြီးတော့သိစိတ်တွေဖြတ်ပြန်ဖို့ဆိုတာသိနိုင်ပါ့မလားမသိနိုင်ဘူးဒါပြောတာနော်ကဲဒါတဏ္ဏမနာယရဏသက္ခုဝိညာဉ်စိတ်ကိုတော့မနာရဏလို့ခေါ်တယ်ဝေဒနာတယောသံဖြောတ္တမဓမ္မယရဏခန္ဓာဝေဒနာတင်ညာစိရဏဧကကရဇိဝိတမနတိကာရဒီစိတ်တွေခုနှလုံးကဓမ္မယရဏဧဝမိတေတံစတုဏာအာရဏနာယောဤတော့လျင်ဣတေတံစတုဏာအာရဏနာထောအာရဏလေးပါးတို့ဤသမဝါယေပေါင်းဆောင်ခြင်းသည်တတိထင်ရှားရှိခဲ့ပါမို့အာလောကနာဝိလောကနာတည်းရေခြင်းဆောင်ခဲ့ခြင်းသည်ပညာယတိထင်ရှားဖြစ်ပေါ်၍လာပေ၏ခန္ဓာလေးပါးပေါင်းဆောင်လိုက်တဲ့အချိန်အခါမှာတည်းရေကြည့်တာဆောင်ခဲ့ကြည့်တာ၏ထင်ရှားဖြစ်ပေါ်အာရဏလေးပါးထင်ရှားပေါင်းဆောင်လိုက်တဲ့အချိန်ခါမှာအာရဏလေးပါးပေါင်းဆောင်လိုက်တဲ့အချိန်ခါမှာတဲ့တဲ့ကြည်ချင်းကြောင့်ရဲ့ကြည်ချင်းဆိုတဲ့ဒီသဘောတရားတွေဒီထင်ရှားဖြစ်ပေါ်လာတယ်။ဒါကအာရဏနည်းဒီတော့သက္ကဝိညာဉ်မှာအာရဏလေးပါးဆိုရင်ဒိသရဒဝဇ္ဇံမှာလည်းအာရဏလေးပါးသံပရိဆိုင်မှာလည်းအာရဏလေးပါးသန္ဒီရဏမှာလည်းအာရဏလေးပါးဘုထောဇောတရားယုံနေမှာလည်းအာရဏလေးပါးမနောဓာရိကသုံးခုစိတ်အစဉ်မှာလဲစိတ်ရခဏတိုင်းမှာအာရဏ၄ပါးရှိတယ်။အဲ့ဒီလိုအာရဏ၄ပါး၄ပါးအလုံးနေကြောက်ပေါင်းလိုက်ရင်အာရဏ၁၂ပါးသုံးပါရတယ်နော်။အလုံးဆိုတာကတော့ယူပါယံကိုအကြောင်းပြုပြီးတော့စိတ်တခဏတိုင်းမှာအာရဏ၄ပါးဖြစ်တယ်လို့အတန်တတယံကိုအကြောင်းပြုပြီးတော့လဲစိတ်တခဏတိုင်းမှာအာရဏ၄ပါး၆လိုင်းလုံးကုန်သွားပြီဆိုပေါ့။အာယုံ၆ပါးကိုအကြောင်းပြုပြီး၆လိုင်းလုံးမှာဖြစ်ပေါ်တဲ့ဝိသိစေစရိပိတေကိုစဉ်းကြည့်ကြရှိတယ်အာရဏသနပါသုံးပါနော်ကဲအဲ့ဒီစနစ်ကအသေးစိတ်ကြည့်ကြည့်တော့လက်တွေ့သာရှုပြီးတော့ဒီမှာတော့ဇာတ်ချပြီးပြင်ပေးနေရနော်ကဲဒီတော့အာရဏလေးပါပေါင်းစုံလို့တဲ့တဲ့ကြည့်တာစောင့်ငယ်ကြည့်တာသင်္ချာဖြစ်လာပြီတဲ့တဲ့ကြည့်တဲ့နေရာစောင့်ငယ်ကြည့်တဲ့နေရာမှာဗဲမီတဲ့ပုဂ္ဂိုလ်တ attva ဒီစုံတယောက်ကြည့်နေတယ်ဆိုတာရှိသေးလားမရှိတော့ဘူးဓမ္မသဘာဝတည်းနော်နတ္တကုတ္တသကုသကုဓာတုရူပရူပဓာတုတတနာသကုဝိညာဏဓာတုတန်တံမြုဒ္ဒဝေဒနာတယောဓမ္မဓာတုသကုအကြည်ဓာတ်ကသကုဓာတ်လို့ခေါ်တယ်ဘာဖြစ်လို့မိမိတဘောမိမိဆောင်လို့နော်သကုအကြည်ဓာတ်ကသကုဓာတ်ယူပါယုံကရူပဓာတ်သကုဝိညာဉ်မြင်သိတတ်တဲ့သကုဝိညာဉ်စိတ်ကသကုဝိညာဏဓာတ်ရှင်မဲ့စိတ်စိတ်ရှင်မဲ့စိတ်သိတ်ကြီးကခုနှလုံးကဓမ္မဋ္ဌပေါင်းလိုက်တော့ဓမ္မနှစ်ခုနဲ့လေးခုဧဝမိတ္တံစရုံဏဓာတုနံသမဝါယေအလောကနာဝိလောကနာပညာယတိယောဤသို့လျှင်ဧတတံစရုံဏဓာတုနံထိုတလိဓာလေးပါတို့ဤသမဝါယေပေါင်းဆောင်ခြင်းသည်တတိထင်ရှားဖြစ်ခဲ့ပါမို့အလောကနာဝိလောကနာတည်းရေခြင်းဆောင်ခဲ့ခြင်းသည်ပညာယတိထင်ရှားဖြစ်ပေါ်၍လာပေ၏ဓာတ်လေးပါးပေါင်းစုံလိုက်ပြီးဒီပိုင်းနေတဲ့တဲ့တဲ့ကြည့်တာစောင့်ကြည့်တာပြောလာတယ်တထကောဤကောအလောကိတိကောဝိလောကိတိအဘယ်မီတဲ့ပုဂ္ဂိုလ်တ attva တဲ့တဲ့ကြည့်တာစောင့်ကြည့်တာရှိသလားမရှိဘူးဓမ္မဓာတ်တိနော်တထသကုနိတိယပိစီယရူပံအာရမဏံပိစီယအဝဆနအနန္တရတမန္တရူပနိတိယနတ္တိဝိကတပိစီယအလောကဥပနိတိယပိစီယဝေဒနာတယောသဇာတပိစီယဧဝမေတေတံပိစယနာသမဝါယိအလောကနာဝိလောကနာပညာယတိပထံပစ္စည်းစက်ပြည်လာနော်တထာထုတုသက္ကုသက္ကုအကြည်တတိနိတိယပိစယမိယနိတိယပိစီဝုထုတိသက္ကုအကြည်တကဒီသက္ကုဝိညာဉ်စိတ်ကလေးဖြစ်ပေါ်လာဖို့အတွက်မြင်တတ်တဲ့သက္ကုဝိညာဉ်စိတ်ကလေးတဲ့တဲ့ကြည်တတ်တဲ့စောင့်ကြည့်တတ်တဲ့သက္ကုဝိညာဉ်စိတ်ကလေးဖြစ်လာဖို့အတွက်မိယာနိတ္တယတတိနဲ့ကျေစုပြုတယ်သက္ခုအကြည်ဓာတ်မရှိတော့ဘူးမျက်စိကန်းနေပြီသက္ခုဝိညာဉ်စိတ်ဖြစ်မလားမဖြစ်ဘူးဘာဖြစ်လို့လဲသက္ခုအကြည်ဓာတ်ကိုပြီးတော့ခွင့်မရဘူးနော်ဒါကြောင့်မိယာနိတ္တယပိစယတတိနဲ့ကျေစုပြုတယ်ရူပအာရမဏပိစယရူပယောကအာရမဏပိစယတတိနဲ့ကျေစုပြုတယ်မြင်နေမြင်နေဆိုတာကမြင်စရာရှိမှမြင်လို့ရမြင်စရာမရှိရင်မြင်လို့ရမလားမရဘူးအာရမဏပိစယကောနော်အာရမဏအကြောင်းတရားအမည်နဲ့ကျေစုပြုပေးတယ်။အဝဇဏအနန္တရသမဏန္တရဥပနိဒယအနတ္ထဝိကတအပိစီယအဝဇဏသုသတရဝဇဏစီကိကအနန္တရတတိနဲ့ကျေစုပြုပေးတယ်ခုနကဒုတိယတရားကောင်းဖို့ရောက်ဖို့တရားမှပြက်လင်းငါတဓမ္မတာတိဆိုရတဲ့နော်သက္ကဝဉ္ဇဉ်စိတ်ဖြစ်ဖို့အတွက်သုသတရဝဇဏစီကိကထုတ်ပြပြရအကြောင်းရဲ့သုသတရဝဇဏစီကိမချုပ်သေးဘူးဆိုရင်ဒီသက္ကဝဉ္ဇဉ်ဘယ်လိုမှဖြစ်ခွင့်မရနိုင်ဘူးဒါကိုအနန္တရလို့ခေါ်တယ်သမဏန္တရလည်းခေါ်တယ်ဥပနိတိယလည်းခေါ်တယ်ဘာဥပနိတိယလည်းလို့ပြောတော့
ننت روبا نبيا ندي ندي بزينا لجيزو بيوبيرا ويغدا بزينا لجيزو بيوبيرا ندي ساغا مسيريا كما جيزو بيوبيرا بزارة وزانغا ساغو وين يبي او جيزو بيوبيرا بزارة وزان سيني رو جيزو بيوبيرا مياو بزارة وزان مسيريا كيكا جامعة ساغو وين يبي او جيزو بيوبيرا مسيريا كا جامعة جيزو بيوبيرا အာရမီတွေကိုမိဘတွေကအမွေနှစ်တွေပေးတချို့မိဘတွေကြတော့မနေပြီးတော့ပြေးတာမရှိတော့ဘူးတချို့သားသမီးတွေအမွေနှစ်ရတာဘယ်ခါမှရတယ်ဒီမှာဒီမှာဂျင်းကြီးနော်ဝိကန္ဒဂျင်းနေအကြောင်းနဲ့အကျိုးကြည့်လိုက်လို့ချင်းကျင်းတွဲနေတာမရှိဘူးကျင်းသွားအကြောင်းဖြစ်တဲ့ပင်စားတော်ရဝဇန်စိတ်ကလေးကဂျင်းချင်းချင်းနဲ့ချုပ်သွားတဲ့အချိန်ခါကြမှာဂျင်းနေတဲ့အခါကြတော့ ဒီသကုဝဉ္ဇိကဖြစ်တာအကြောင်းနဲ့အကျိုးဒီကျင့်သွဲ့ပြီးမနေဘူးကျင်းနေဒါကြောင့်အောဇန်းစိတ်ကအနန္တရသမဏန္တရဥပနိတ္တယနတ်ဝိကရခေါ်တဲ့ပြည့်စည်ရတတ်တည်နေခြင်းသကုဝဉ္ဇိစိတ်ကလေးဖြစ်ပေါ်လာအောင်ပြည့်စုံပြုပြီးပေးတယ်အာလောကဥပနိတ္တယအာလောကအလင်းရောင်ကြီးကဥပနိတ္တယဥပနိတ္တယဖြစ်ပြီးအကြောင်းပြအာကြည့်တော့ခင်ဗျာအကြောင်းတရား လင်းအောင်ကြီးမရှိခင်ဒီယူပါရုံကိုတန်းကြည့်မြင်မလားမမြင်ဘူးလင်းအောင်ကြီးရှိမှမြင်တယ်အလားတူပဲတရားအထုတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလည်းမျက်စိမြင်ပြီးတရားထိုင်နေပြီမဲ့လို့လင်းအောင်ကြီးရှိမှဒီယုတ်လတရားအကြောင်းကိုမြင်လို့ရလင်းအောင်ကြီးမရှိရင်ယုတ်လလည်းမမြင်ဘူးယုတ်လရဲ့အကြောင်းလည်းမြင်လို့မရဘူးမလင်းအောင်ကြီးလည်းလို့ပြီးတော့ချွေးချင်းကမှမိမိစုပေါင်းနေတဲ့သမဏဘာဝနာစိတ်
We are not the other than that. Is that when you have that when you have to go to the finish? You must say that you must say that you couldn't loan a bomber. And if you must say that you couldn't loan that, you will be my done in finish. So I see Jinja. You must say that you got. Is that when you live people are not on one will be given to you that would have had a disease of the junk. Papilla. A young kid that very big dinner, a young kid that's a good winning in Zandu, think they can not the cook at the machine drug with Chica. You don't think they can not the cook at the machine drug with Chica. You don't think they can not the cook at the machine drug with Chica. Okay, call me. You are made in the Bifiana and the Mawai, a Logana, we Logana, Binayadi. You are either made in the Bifiana to a young Yado, the Mawai, Bounce on Jindy, the deep things up you get Bamu. Alagana we logana dare jigin song at jigin de binaya di tin chap phit paw yi la bi di lo a chang jari yin nyot de a chin kha jam ma dare jigin song at jigin so da phit paw la de tathagaw yi ko alogi di ko wi logi di dare jigin de bae pogo tattwa so da chi da song jigin de pogo tattwa wo song tyaw ko chi da ma chi bu no idi ewa itha ido hlin itha iniya nai khana yana dadu pisawa khana Kana dadu, Kana yana dadu, Pisya, Pisawakana, Wadi Nabi, Kana Nabago, Sinini, Arna, Leva, Arna Sanabago, Sinini, that is a Shibago, Sinini, John Yadogo, Sinini, Aswan Afini, Adam Moha, Namazinia, Adam Moha, Namazingo, Widabandi, I eat. I know Kana Nabani, Pisi, Arna Sanabani, Pisi, that is a Shibani, Pisi. Easier, a young Yaniko, don't need a needle, to see, Eddie, singing, be super, don't that, Dabba, Adam, Moha, Damasin, Shibari, no? Yes, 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 yes. There indeed, as don't need out, Damasin, Panaba, be got it, leave us. But I got Damasin, a Joshi, people. A Joshi, they look, Bancha, you get it, Niango, but I got Damasin, Labaya, Damasin, A Joshido left. Then Doy, Madin Doy, 19 Vido, Madin Dorago, Pesha, Vido, Matidago, Labaya, Namazin. Gosra, Namazin, Ranga, Comatan, Lemelo, Pede, Mimi, Shubanija, Comatan, Comatan, let them attack Comatan. No? Mimi got you, Nanigo, Lady, Hana, Gamataniga, Bogo, Domo, Arena, Gamataniga, Nadu, Gamataniga, Bogo, and the Mimi, you want it, Hana, Arena, that you go to the video. Anna Moha, Namazan Suragara. He did it, he did it, he had it, Yama. She bought it, Hana, and that a young Yadi, holding Mazarima, Adam Moha, Namazan.
ဖြစ်တယ်နော်အတ္တမောဟတမခြင်းဘိုင်းတဲ့လေးချက်တမခြင်းလေးခုတဲ့တယ်ကြည့်တာအကြောင်းနဲ့ကြည့်တာမှပြီးသွားပြီနောက်တစ်ခုဘုရားရှင်ကဘာဟောလဲသမိန်စီတပတ္တရိတေသမ္ပဇာနာဂါရီဟောတိသမိန်စီတေကိုရ၌ပတ္တရိတေသန္တံညာ၌သမ္ပဇာနာဂါရီသမ္ပဇဉ်ဉာဏ်ဖြင့်ပြုလေရှိသည်ဟောတိဖြစ်၏ကိုရင်ဆိုင်ရင်လည်းသမ္ပဇဉ်ဉာဏ်လေးနဲ့ပြုပါဒီပတ်လာပြီနော်သမိန်စီတေပတ္တရိတေပပနာသမိန်သန္တပတ္တရဏီအစ်စ်တွေကိုကိုွေးတာဆက်နေလို့ဒီနေရာမှာပြောလို့ရဖြစ်တယ်လက်စစ်ချင်းစစ်အစရှိတဲ့ကိုွေးတာဆက်နော်တထစိတဝတိနေဝသမိန်ဇန္ဓပတာရဏအဂတဝဟထပါဒနာသမိန်ဇန္ဓပတာရဏပြည့်စရာအထာနာတပရိစ္ဆေတဝအထာပရိခေနတတ္တကသံသေညာသံသေ၄ပါးပဲဒီမှာလဲမတ္တကသံသေတပ္ပယသံသေခောစရသံသေအတ္တမောဟသံသေဆိုပြီးတော့ကိုွေးတယ်ဆက်နေနေရာမှာလဲသံသေ၄မျိုးရှိအဲ့ဒီ၄မျိုးတည်းကနံပါတ်၁ဖြစ်တဲ့တတ္တကသံသေဖြစ်ပုံကိုအထက်ကကကျူးဆိုရှင်းထားတယ်နော်တတ္တံထို၉ရဆက်ရတဲ့စိတ်ဝတိနေပါစိတ်ရဲ့အလိုတိုင်းသာလျှင်သမိန်သန္ဓပတာရဏကိုခြင်းဆန်းခြင်းကိုအကတဝါမပြုတ်မှု၍ဟထပါဒနာလက်ရှိတော်ကိုသမိန်သနပတာရဏပြင်စရာကိုခြင်းဆန်းခြင်းဖြစ်ဟုသောအကြောင်းကြောင့်အထာနထံအကျိုးရှိမှုမရှိမှုကိုပြိကိတဝါညာဖြင့်ပိုင်ခြားယူပြီး၍အတ္တပရိက္ခဏအကျိုးရှိမှုကိုဉာဏ်ဖြင့်ပိုင်းခြားယူတာချင်းသည့်သတ္တကသံသေဉာဏ်သတ္တကသံသေမြည်၏။ကိုယ်လိုက်လို့အကျိုးရှိမလားမရှိဘူးလားပထမဉာဏ်နဲ့နှိုင်းချင်တယ်။နှိုင်းချင်ပြီးတဲ့အချိန်ကကြတော့အကျိုးမရှိတဲ့လုပ်ငန်းခွင်ကိုကြောင်ကြပြီးတော့အကျိုးရှိတဲ့လုပ်ငန်းခွင်ကိုသာပိုင်းခြားပြီးယူတတ်ရင်အဲ့ဒီလိုယူတတ်တဲ့ဉာဏ်ကိုသတ္တကသံသေလို့ဒီလိုခေါ်တယ်နော်။ပါတိလေနမူနာလေးပုံစံလေးထုတ်ကြတာနော်တတဟထပါတိအနိစီရံသမိစေတဝပတာရတဝဧဝဝါထိတတာခဏိခဏိဝေရဏဥပ္ပိသန္တိစိတ်တဧကကန္တလဘတိကမထဏပရိပတ္တိဝိသေသနာတိပစ္စတိတထဒုကွေယဆိုင်ရ၌ဟထပါတိလက်ရှိတို့ကိုအတိစီရံအလွန်ကြားမြင့်စွာသမိစေတဝဧဝဝါကွင်း၍ဒါလင်၎င်းပတာရိတဝဧဝဝဆန္ဒံ၍ဒါလင်၎င်းထိတနာတိနေသောယောဂဝဆရာပုဂ္ဂိုလ်ရဲ့အန္တရာ၌ခဏိခဏိခဏတိုင်းခဏတိုင်း၌ဝေဒနာဆင်းရဲတဲ့ဒုက္ခဝေဒနာတို့သည်ဩပိသန္တိဖြစ်ပေါ်၍လတ်တတ်ကြပေကုန်၏အလွန်ကြမြင့်စွာကွေးပြီးတော့တည်နေတဲ့ပုဂ္ဂိုလ်အလွန်ကြမြင့်စွာဆန့်ပြီးတော့တည်နေတဲ့ပုဂ္ဂိုလ်ရဲ့အန္တရာမှာခဏတိုင်းခဏတိုင်း၌ခြင်းရတဲ့ဒုက္ခဝေဒနာတွေသည်ဖြစ်ပေါ်ပြီးလတ်တက်ကြတယ်ဟုတ်တာမဟုတ်ဘူးလားဟုတ်တယ်ကောင်းပြီအဲဒီလိုခြင်းရတဲ့ဒုက္ခဝေဒနာတွေပေါ်လာပြီဆိုရင်ဘာလုပ်ရလဲဒါဒီအပိုင်းကအရေးကြီးနော်အဲဒီလိုခြင်းရတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာပြီဆိုရင်ဘာဖြစ်လဲစိတ်တံဧကကဏလဘတိစိတ်တံစိတ်ဒီဧကကံတည်ခြင်းမှုသမာဓိကောဏလဘတိမရရှိနိုင်ဩတကယ်လက်နေတကယ်ကြီးအထုတ်ဘူးတဲ့ပုဂ္ဂိုလ်တွေဒီတဲ့ပါပါတကယ်နာကျင်ကြိုက်ခဲ့နေတဲ့ဝေဒနာတွေကအပြင်းထန်နှိမ့်ဆက်နေပြီဆိုရင်စိတ်ကြည်ခြင်းဖို့သမာဓိရသလားမရဘူးဒါဖြင့်သူပြောတဲ့စကားမှားလားမှန်လားမှန်နေတယ်နော်စိတ်တန်စိတ်ပြီးအင်္ဂကံကြည်ခြင်းဖို့သမာဓိကိုနလဘတိမရရှိနိုင်ကြည်ခြင်းဖို့သမာဓိမရရင်ဘာဖြစ်လဲကမထာဏပရိပတ္တတိဝိသေသနာတိဖြစ်စတိကမထာဏကမထာဏပရိပတ္တတိလျှော့ကြရသွတ်တ၏ဝိနေသမဉ္စဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားများကိုနာတိဖြစ်တည်ဘယ်တော့မှမရနိုင်သိတိခြင်းမှုတမာတိမရှိရင်ကမ္မထာန်လည်းရှင်းကြသွားမယ်မဉ္စဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားများကိုလည်းဘယ်တော့မှမရနိုင်ဘူးဒါကပေါ့တော့ကပြောတဲ့စကားလားမဟုတ်ဘူးနော်မူလပဏ္ဏတအထက္ကတပထမအတွက်သမဏ268မှာပြောနေတဲ့စကားပါဟောတော်ရကြီးကောင်းတက်တက်ပြီးဉာဏ်မထောင်နဲ့နော်ဟုတ်တယ်မဟုတ်လားဟောတရားကမပြောတတ်ပါဘူးအထက္ကရာကပြောနေတဲ့စကားနော်ကဲနောက်တစ်ချက်ကာလေသမိန်စဉ်တတ္တကလကာလေပတ္တရင်တတ္တပဏ္ဏဒါဝရဏနဥပိသန္တိကာလီကိုယ်တဲ့အချိန်ခါကာလ၌သမိန်စဉ်တတ္တကိုရဲ့နေတဲ့ပုဂ္ဂိုလ်တဏ္ဍ၌ကာလီဆန္ဒတဲ့အချိန်ခါကာလ၌
ပဒါရင်တသံတန်၍နေတဲ့ပုဂ္ဂိုလ်တန်တန်၌ဒါဝရဏထောစိယတဲ့ဒုက္ခဝရဏတို့သည်နာဥပိသန္တိဖြစ်ပေါ်၍ကာမနာကြလေကုန်ဝိသိနေအခြင်းကမှာကိုယ်မယ်ဆန့်နေတဲ့အခြင်းကမှာဆန့်မယ်ဆိုရင်ဝိသိနေအခြင်းကမှာကိုယ်နေတဲ့သူယောဂဝတ္တပုဂ္ဂိုလ်ရဲ့တဏ္ဍာမှာဆန့်နေတဲ့အခြင်းကမှာဆန့်ပြီးတဲ့သူယောဂဝတ္တပုဂ္ဂိုလ်ရဲ့တဏ္ဍာမှာသူစိယတဲ့ဝိရဏတိတိမဖြစ်ပေါ
ကံကံတည်ကြီးရလာဒီဟောဒီဖြစ်ဤသိတိကြီးသွားလိမ့်မယ်တမာရိယကမ္မထာနံဖာတိကိစ္စတိကမ္မထာနံကမ္မထာတိဖာတိကြီးဘဝတုတ္တေသောကိစ္စတိရောက်ရွေသွားနိုင်ဤသိတိကြီးမှုတမာရိဖြစ်လာပြီဆိုတာနဲ့ကမ္မထာဟာဤဘဝတုတ္တေလာမယ်ဤဘဝတုတ္တေလာရင်ဘာဖြစ်မလဲဝိသေသမတိကိစ္စတိဝိသေသမညာဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုအဓိကစတိရရှိနိုင်ပေ ၏ ဒီလိုဆိုရင်ဒီကကြီးတွေတမာတိရှိဖို့မလိုဘူးလားလူနေတယ်မဂ္ဂင်ရှင်ပါတယ်မာနဖျားရှင်ကိုရောတိုင်းကတမာတမာတိဆိုတဲ့မဂ္ဂင်တစ်ခုထိပ်သွင်းပြီးဖွဲ့ထားပါဗုဒ္ဓမြတ်စွာတမာတိဒုတိယဇန်တမာတိတတိယဇန်တမာတိသုဒ္ဓဇန်တမာတိဒေဂုံငါးဖျားတမာတမာတိကိုခေါ်ဆိုတယ်ဆိုပြီးတော့လည်းဒီမဟာသတိပ္ပဏ္ဏတုတ္တမအဋ္ဌိကရှင်းထားတဲ့နောက်ပိုင်းတွေ့လို့နော်ဒါကြောင့် ပြေဆုံးလာရင်အဲ့အတွက်တမာတိထူထောင်ဖို့တော့လိုအပ်တယ်အဲ့ဒီတော့လိုအပ်တဲ့အခါမှာတမာတိထူထောင်ပြီးဆိုရင်ဒီနာကျင်ကြင်ခဲ့တဲ့ဒုက္ခဝေဒနာတွေကအပြည့်အထန်နှိမ့်ဆက်လာပြီးဆိုရင်သဘောကိုရမန္တမှာတမာတိဖြစ်မှာမဖြစ်ဘူးမဖြစ်ရင်ဘာလို့ရမလဲကိုယ်ဘာဖြစ်လို့ဒီနာကျင်ကြင်ခဲ့တဲ့ဝေဒနာတွေကဖြစ်တယ်လို့ပြီးတော့လေကိုယ်နေတဲ့အချိန်ခါမှာမကွေဘူးဆန့်နေတဲ့အချိန်ခါ
ဒီစင်းရတဲ့ဒုက္ခဝေဒနာတွေကဖြစ်နေပါပဲစင်းရတဲ့ဒုက္ခဝေဒနာတွေဖြစ်နေပြီဆိုရင်ထုတ်ပုဂ္ဂိုလ်တဏ္ဍာမှာစိတ်ကြည်ကြည်မှုဘယ်လိုမှမရဘူးစိတ်ကြည်ကြည်မှုမရရင်ကမ္မထံကျော့ကြပါဘာဖြစ်လို့ဗမာတိရှိမှသိနိုင်တဲ့တရားတွေဗမာတိမရှိရင်ဘယ်လိုမှသိဝင်မရတော့ဘူးကမ္မထံนี่အကုန်ကျော့ကြနော်ကျော့ကြတဲ့အတွက်မညာဘုညာနိဗ္ဗာန်ဆိုတဲ့တရားတို့တရားများကိုလည်းဘယ်လိ
ari lo sin ya de dukkha urinari ma phit nai lu sin ya de dukkha urinari ma phit daw bu so sit ji ji hmu tamari ya da me kamathan ne jiwa tu de la me me nyan phu nyan ni ba so de tiya tu tiya myat ko le yat chi nai ne no iti ewa antha natta parigana vidita ba iti ewa ido hlin antha natta parigana ajo chi mu ma chi mu ko nyan phin pai cha yu chin ko vidita ba tiya i Tataka, Namazin, Chibong. A Joshin of Wibiyam, a Joshin, Sambiyam. A Jo Machino, Maguine, a Jo Machino, Masane, a Jo Machine Winner, Swabi, Willing, a Jo Machine Winner, Swabi, Telling Machine, Bafim. Madoreniama, Swabi, Madoreniama, Swabi, Sammy, Sammy, the other one, Bobo Nibu, Sagraga, Sabi, Popia, no? Athibana Dalibi, Dabaya, Dabaya, Breginido, Dabaya, Brigan, and Dabaya, Namazina. A Joshida, Honey, a Jovian TV medal. Vendor, Madin, Dor Ego, Yanda, Bensha, Yubido. Vendor, Mada, Guiva, Sama. Vendor, Mada, Guimu, Samu, Yanda, Bensha, Yuname, Solosina, Dabaya, Namazin, today. Ari Chibongo, Duga, that Ryan, the Yosu, Vido. Labaya, Namazin Chibuli, Guinea Sana, Yama Labaya, Namazin Chibuli, but you got forgotten. No? Mahaziri Yagani Gira, Yara, because this I am Granadi Mahaziri Yagani, Mahaziri, Doya, Yamia, Hara, because young head, do these that desire, and there is a jingle, Granadi, you eat up, you need a muja that Granadi Gira, you need a muja that you put there is any. Yaho Dina Bari Gori Goy Kuki Mabatam Nego Yupa Buzore Buzam Yolo No? Yiyo Yim Yim Pala Piyasi Yaro Diko Yupa Buzore Dari Yahani Toro Kangani No? Piyasi Yango Diyane Buzore Buetiku Yeda Beki Bande Dehera Beku Liyo Dama Donati Yeda Toy Hanga Doyi Beki Bande Now Jo Vet Net Hera Bekuni Yo Bekuni Ma
ဒုနန္ဒမန်တရားတော်များကိုဒုနန္ဒီနာယူရည်ကြလေကုန်၏နောက်ဆွဲကကပ်ပြီးရဟန်းငယ်မှနေရလေရဟန်းနေရုပ္ပပူဇော်နေတဲ့တရားတော်ကိုနာယူနေကြလေနော်တတရေကောတဟရဟထံပတရင်တော့ကာယတတကပတ္တဝတိနိဝဂရဏိနာဟိဟိဇတော်ဟောတတရထောယဟန်းရုပ္ပပူဇော်၏နေရာ၌တတရထောပွဲ၌ဧကောတဟရယဟန်းငယ်တပါးက ထန်တန်ကိုပတာရင်တော်ဆန္ဒကတိရှိသောကာယတန်တကကာယတန်တကတော်ဘတ်တော်ယောက်ရှိ၏ဒီနေဝကာရဏိနာသူအကြောင်းကြောင့်ပင်လျင်ကြီးဟိဇာတော်လူပြည့်သွားခဲ့လေ။တရားရှိကနေရုပ်ဖတ်နေတဲ့အမှတ်တမဲ့လက်ကလေးသွားပြီးဆန်းလိုက်။မဆန်းနေတဲ့နေရာမှာသွားဆန်းလိုက်။တော်ဤမတော်ဤမနိုင်ခြင်းသွားဆန်းလိုက်တော့ဘုခုဒီမလေးတယောက်နဲ့သွားပြီးရှိ၏။ အဲ့ဒီသိမိတာကိုအကြောင်းပြုပြီးတော့လူ့ဘဝရောက်ရှိသွားတယ်ဘယ်လိုကြည့်တယ်တော့မပြောတတ်ဘူးနော်ကဲနောက်တစ်ခုအပရောမိမေခုပါနေပတာရင်တော့အဂိမိပတာရေတိအပရောမိအချမ်းယဟန်တပါးကလည်းပဲဘာတန်းခြေတော်ကိုပတာရင်တော့ဆန္ဒံကတိရှိတော့အဂိမိမိဘုံထဲနဲ့ပတာရေတိဆန္ဒမြေတာဖြစ်နေလေ၏အနမမိသူကတရားထိုင်နေပုံရပါတော့အနမမိဘုံမိဘုံတစ်ခုရှိ ဒီမိဘုံကိုလည်းအမှတ်ရဖို့မပေါ်ဘူးတူကလည်းပြီးတော့ထားဖို့ပေါ်ပါလိမ့်နော်ညောင်းလာတဲ့ဒီကကြတော့သူကပြောနေဆန့်ချလိုက်တော့မိဘုံနဲ့ခြေတော်ကြီးထုံးမြတာဖြစ်သွားတယ်နော်အထိန်အဟိစ္စပါတော့ဇာယီအထိန်အယုဂောအဟိစ္စဒီကကြီးပါတော့ခြေတော်ဒီဇာယီမိလောင်ခံရလေ၏အယုဒ္ဓိယောင်ကိုပြီးဆွဲသွားမဆန့်နေတဲ့နေရာမှာသွားပြီးဆန့်လိုက် နော်အပရောဟောမိကေပတာရိတိအပရောအခြားယဟန်တော်တပတ်တိကဝိကေတောင်ဖို့နဲ့ပတာရိတိခြေတော်ကိုသွားဆမ်းမိလေ။တော်ရမတဏျာတော်တရားထိုင်နေပုံပေါ်တယ်။ခဏညာကနေပြီးတော့ကြောင်းလာတော့လဲခြေတော်ပြိတ်ပြီးဆန့်လိုက်တော့တောင်ဖို့အပေါက်ထဲဆွဲပြီးခြေတော်ကဆမ်းမိရတာဖြစ်တယ်။နော်